아름해? 맹글라와요? 아, 니트 노 아이트 구비오나? 마킹 비라네 뺏다 비오나? 니트 엄마가 두 마킹 비라다가 법인에 비라다 뺏어 와이보나? 또 또래 수라가 니구리야 별로 법인 떠나래. 법인에 비해나 법인에 뭐 자법인에. 클릭을 하 미국 놀라 미네리 그럼라 어 꽈디 법인이 미아이 시대 봐너 편로 야래 법인 시대 편 편로 미아래 법인 시대 어꽈어 유유미 뭐 봐야 너 유유 사딩 안에 마 법인 미아던 또 미자 미아로 디 플러스 봐 비서 꾸마 보라 보고 마 페로 마 소이노 두 소래 돼 소이노 뽑아 미아 뼈 돌아래 다음에 블라보 뭐 뼈래 미네 시대 너 법인 사 법인이 비시디 야나 사용 도와비로 아마 도와보일로 야. 너디오 미라라가 디 사쿠 배우 너 아, 다 블레스트 배우 나 사쿠 배. 아 사쿠 배우 말에 정면 막아 봐. 블루 막아네. 아라 미야. 아니 정면 막아. 아 정면 막긴 말아가. 사쿠 배배 블레스트 배 배배 말이 말로 야. 아 배배 말이 말로 야. 또 정면 배 예, 정면 막긴 수레 하가. 오리지널 막긴에 라레 한둘이 레시레. 고라이 말로 야. 고라이 말로 야. 시마가 도와자로 알루 마킹 쇠보 드랩지 있는 묘시래 나 묘시래 프라마트 묘와로 보배 나 보배 보배야 블루 보배 묘래 수로 저너로 롱게레 아니 20조 원진 라가 라 쳔어 20조 원진 라가 수로신 너 클리보와로 클리보와로가 가사지야 루 묘화 배고 너 아리 이체 노아 어하 묘가 디또 쳐고 보면 지래야 지래래 수로신 밤만 미냐 자, 또 마가 저로 보 아라리 외라이 메소 봐. 법인이 통 봐매. 그래서 플린 비아리 내 미만 로단 하리 봐매. 봐. 네로 하나 묘 굴레 시 봐래. 다파가 아피아 다파 니게요. 에, 아고니. 사이고 마 지라이 비도 바마 미야. 다음에 생에 지매 소인. 아리 고니 내 지라이 메소 인. 플린 비아리 까 비로 지라이 메소 인. 고 이라 내 사오 미야. 에, 알로 법인 묘가. 알로 법인 묘가 법인 비디 영나 사이 만 시야. 고뭐 벼들 로 신이래. 우 저노 벼들 로 벼터 신 비아라 고 비아 두루. 더신 비아라 두루 시만 시게 소인. 아리 하리 고에 비어 디 비고 마 지라이. 이래 비로 신 카나라 척 칸미로 오븐에 떠올래 이거 석구 이 폐어 우선 오븐에 자 떠올래 하나 들어 신 디마 바마 마젠노 마젠노 수면 꼬마 가로 나가만 피피 뜻하 뭐너 나가만 피면 돈뭐 대추 와자로 발을 내 수로 아 대우 디마 저 기체인 뭐 아니 플랜 비아 리고 또 기체인 보자니 로 비로 아꽈 리고 너 남아 라시게 에 리로 비아 리로 비리 자리 아니 테마 아 아니 플랜 비아 리고 테라 라이 테라 라이 칸미 마고 페치 니 그거 그거 몇 시간에 렛네 아니 기생을 렛마 까이나 비로 그거 렛네도 또아이네 쳇 비로 렛자네 쳇 비로 난지래라 보노 뭐바 두면 패요 보노 약간 보면 바 배리 짜는데 소로 에 알로 보는 묘 똥자라 보노 나도 그거 짜러 세이 비야 아니 세이 야래 대우가 왜 야오나 보노 아니 세이 이거 저너 누가 똥면서 저너 나제데 공 보노 나제데 공리 오 띠름라는 도 어디만 시에 소리 그다음에 리루 거 묘리 보노 리루 거 묘리네 아니 이 보노 또 그네 시블링 디디리 보 노? 드루 자오네. 에세빈 디디리. 에디디리 드루 디 나제네 과리네 솔라이 솔라이 루시 디 페보 마고다 10 페스 루시 디 마고 루 10루 드루 이레. 이비 UI 에디 페야. 저노 냠만네 베지 찌라이 메스 루시 에디 페야 10 수로하고 저노 단 미야. WC 2 묘시 보 노? 아 저노 미마 지마 뢰 구조 원 루야 레 소노 보빈 메시 보 노? 에디 보빈 야 저노 구나 교 레야 보 노? 아 롱게네 아니 네 소에 저러 와서 클리스 가다지야 앞에 있는 야온의 법인 뭐 지금 클래시 이 시에 말로 이거 법인 묘 시라 뭐 시라 저는 원래 리자 뭐 띠러 보노 온라인 말로 시려 보노 온라인 말 온라인 말쇼 동대 될루 소이나 샤워 루야 돼 보노 온라인 쇼 동대 될루 소이나 샤워 루야 돼빈 사이 말로 저는 원래 때뭐 띠러 보노 그게 시미 시러 이런 거나 이런 거나다 묘리 시뽀래 보노 그 사안이 자라 서로 보면 나이 아라 보노 나를 코치 나로 마킹 야 저러 저는 아리 로 묘 구치 나로 교래 마킹 이야 저러 인야 내비로တကူတကလောက်ဝါမှာရတာပါတကယ်လို့ဝိုင်းထဲမှာတန်းကြတော့ခုနကိုညီလေးမှန်းနာခဲ့တယ်လို့နော်ခုနမကင်ရပြတ်သွားတယ်ဆိုတော့အော်ကျွန်တော်ဒီလိုပဲဖဲတော့ကသားမှာများလိုက်ခါမကင်ရပြတ်သွားရတဲ့ခါလေးချင်းတချို့ကြတော့လဲဖဲလို့မျိုးပုတ်တယ်ဟလာဖဲမကြည့်ခင်မှာအာဖဲလို့စီမင်းနေပုတ်ပြီးတော့မှသူကလည်းဝဲကြည့်တယ်အဲ့လိုသူတို့ပုတ်ပါများတော့ပုတ်အားနဲ့ကိုပေးလိုက်မကင်ရလည်းပြတ်သွားတယ်အပြတ်သွားတဲ့ခါမျိုးဆိုလို့ဆိုကျွန်တော်တို့ဘယ်လိုလုပ်မှာလဲဝိုင်းထဲမှာကျွန်တော်တို့ကမကင်ပေးတဲ့ပုံစံကြီးအများကြီးရှိတယ်ဥပမာကျွန်တော်တို့ခုပြောပြမှာကျွန်တော်တို့ကကခဲ့ရတဲ့ဟာဆိုရင်ခုနကကျွန်တော်ပြောတဲ့ CE ဆိုတာလေဒီလိုပလင်းလေးနဲ့သူတို့ရောင်းတာဗျအဲပလင်းလေးကိုဖွင့်ပြီး account တွေတို့ဒီမှာရေးလိုက်ရမယ်လားဒါလည်းခုနမျက်စိမှာမြင်လိုက်လမ်းထပ်ပြောလာအဲ့တော့ကျွန်တော်ပြောတယ်ကျွန်တော် wine ထဲမှာ latte marking ပြီးတဲ့လူရှေ့လူကြီးဆိုလို့ရှိရင်
ပို့ပြီးတော့အာရုံစားတယ်ဗျဘယ်လိုမျိုးလဲဆိုဥပမာကျွန်တော်တခုပြောမှာဗျရှေ့တူကကျွန်တော်ရင်တော့ဟိုလောကနဲ့နှစ်နှစ်ကျော်လောက်တော့ဗီဒီယိုဖိုင်နေတင်တော့လည်းကျွန်တော် marketing အကြောင်းပြောတော့အဲ့ဒီဖျောင်းတုံးတဲ့အကြောင်းကျွန်တော်ထည့်ပြောရပြည်ဖျောင်းဖျောင်းကိုတုံးတာရှေ့ရခိုင်အခါတုန်းကကျွန်တော်တို့တို့အခုလိုလက်စစ်မီးတွေပါတယ်မရှိသေးတဲ့ခါကျတော့ရှေ့လူကြီးတွေကျွန်တော်ဖဲရဲတဲ့ခါမျိုးဆိုမိခွက်ထုံမိရရမယ်ဖျောင်းနဲ့ထုံမိတော့ရရရပေါ့နော်အဲ့လိုခါမျိုးမှာကျွန်တော်တို့ကဖျောင်းနဲ့ကျွန်တော်တို့ကလက်တီး marketing ပေးရဟုတ်ပြီနော်တက်တင်းမကင်ပြီးတဲ့ခါမျိုးကျကျွန်တော်ဖျောင်းကိုဘယ်လိုသုံးလဲဆိုတော့ရှင်ကျွန်တော်တို့ဖျောင်းနဲ့ထွန်းလိုက်ရဖျောင်းဆက်ကြားလာတဲ့ခါမှာအဲ့ဒီဖျောင်းချက်လေးကိုကျွန်တော်ခွာလိုက်တယ်လူကလက်ထက်မှာကင်ထားလိုက်တယ်ကင်ထားပြီးတော့အဲ့ဒီဖျောင်းချက်ကိုလက်နဲ့လိုပုတ်လိုက်တယ်ပုတ်လိုက်ပြီးတဲ့ခါမှာဖေးရဲ့ပုံမှာကျွန်တော်တို့လူမျိုးဆွဲလိုက်တယ်ဒါဆိုဒီနေရာလေးမှာလက်ရာလေးထင်းတယ်ကျွန်တော်အခုလိုလက်စစ်မီးထဲမှာဆိုလို့ရှင်တော့ကျွန်တော်တို့ကကြည့်မယ်ဆိုရင်တော့မမြင်ရဘူးဗျာဒါပေမဲ့အဲ့လိုမျိုးမီးရောမှမိန်ပြပြအောင်မှာဆိုရင်တော့ကောကောင်းကြီးမြင်ရတယ်အဲ့လိုနော်ဖေးတို့လေးတိုင်းဖေးတို့လေးတိုင်းနည်းနည်းလေးဆောင်းလိုက်တယ်တဲ့ဒီလိုမျိုးနည်းနည်းဆောင်းလိုက်တယ်တဲ့အဲ့ဒီကိုလက်ပွေရပြီးတဲ့နေရာလေးကမြင်ရတယ်ဗောနလူဖဲလေးနည်းနည်းလေးကိုွေးလိုက်တယ်နည်းတယ်အဲလက်ပွေရပြီးတဲ့အရာလေးတွေကဖဲရဲ့ပုံမှာမြင်နေရတယ်ဒါပေမဲ့အခုလိုချင်းလျှက်စစ်မှာဆိုရင်တော့အဲ့ဖျောင်းကသုံးလုံးသိစမပြီးဘောနော်ဘာလို့လဲဆိုတော့လျှက်စစ်မီလင်းအောင်ကအဲ့ဒီဖျောင်းရဲ့ပြီးတဲ့အကွက်ကိုမမြင်ရဘူးဗျနော်အဲအဲ့လိုမီလင်းအောင်သိမရှိတဲ့နေရာမျိုးဒါမှမဟုတ်အလင်းကမှိန်တဲ့နေရာမျိုးကကစားတဲ့ဘာမျိုးဆိုလို့ရှိရင်အဲ့ဖျောင်းဒီမာကင်ကွက်ကသုံးလို့ရတယ်ဗောနော်မာကင်ပြီးတဲ့ပုံစံတွေကတော့အများကြီးရှိပါတယ်တကယ်လို့ကဘောပင်နဲ့ပေးလို့အဆင်မပြေဘူးစကူဖဲကိုတုံးနေတာဖြစ်တယ်ဘောပင်နဲ့ပေးလို့အဆင်မပြေဘူးဆိုရင်ကာလာဖြတ်လိုက်ပါကာလာဖြတ်လိုက်ဆိုဥပမာကျွန်တော်ဒီမှာအယုတ်လေးတွေရှိရဲဗာ line လေးတွေရှိပါတော့ဒီလိုဖဲမျိုးတုံးနေဆိုရဲလူလေလူဖဲမျိုးပေါ့နော်ဒီလိုဖဲမျိုးတုံးနေဆိုရဲလူဖဲမျိုးပေါ့အဲ့တော့ဒီမှာရှိတဲ့ကာလာလေးကိုဖြတ်လိုက်ပါအဲ့ဒါပူလွယ်တယ်အဲ့ဒါကာလာဖြတ်လိုက်တယ်ဆိုလို့ရှိရင်လုံးဝကိုမပြတ်တော့ဘူးမပြောက်တော့ဘူးနော်ဟိုဘောပင်နဲ့ပေးတာပို့ပြီးတော့ဂျင်းတယ်ဘောပင်ပေးတယ်ဆိုလို့ရှိရင်ဘောပင်နဲ့လက်ပုတ်ပါများပျောက်အောင်တောက်သွားတာပေါ့နော်တကယ်လို့ကကာလာဖြတ်တယ်ဆိုလို့ရှိရင်ဒီကာလာကိုဖြတ်တာလိုက်တယ်ဆိုလို့ရှိရင်တော့ထပ်ပြီးတော့မပြောက်တော့ဘူးပေါ့เนาะဒါတော့ marketing ပေးတဲ့ဤတွေကတော့အများကြီးရှိတော့ပေါ့เนาะကျွန်တော်ပြောတာတဲ့မကြိုက်ဘူးကျွန်တော်ပြောတဲ့ဤတွေမကြိုက်ဘူးဆိုလို့ရှိရင် YouTube မှာတွက်ချာကြည့်ပါအာ playing cat marketing ပေးတဲ့ပုံစံပေါ့เนาะအဲ့ဒီဟာမျိုးရှိုက်ရှာလဲလို့ရှိရင်အဲ့ဒီမှာ marketing ပေးတဲ့ပုံစံကြီးအမျိုး20 30လောက်ကျလာတယ်အများကြီးဆိုမှအများကြီးရှိတယ်အဲ့ဒါကကိုကြိုက်တဲ့ပုံစံလေးတွေလေ့ကျင့်ကြည့်ပါဟုတ်ပါဟိုကကျွန်တော်ရှင်တော့ကျွန်တော် marketing ចောင်းပြောတော့ video file တစ်ခုတည်းမှာကျွန်တော် link ပြခဲ့ပူတယ်ဆိုရယ်เนาะအဲ့ဒီမှာ marketing ပေးတဲ့နေ17နီးလောက်တော့ပါတယ်ဗောနော်အဲ့ဒီခေါင်းတော်ပြတော့เนาะအခုတော့ကျွန်တော်မပြတော့ဆိုကျွန်တော်ရှားမှာနည်းလေးရှုပ်လို့အာကိုယ်တိုင်ပဲတွက်ချာကြည့်တယ်ဗောနော်အဲ့မှာ link က marketing ပေးတဲ့ပုံစံမျိုးဆိုလို့ရှင် making marketing ဗောနော်အဲ့လိုမျိုးရှိလဲ making marketing အဲ့လိုမျိုးဆိုလို့ရှင်အဲ့မှာ marketing ပေးတဲ့နေအများကြီးရှိတယ်အဲ့ဒါကကိုကျတဲ့ပုံစံလေးတွေယူပြီးတော့ပေးကြည့်ဗောနော်